အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဘာဆိုနာအသင်းရဲ့အာဂျင်တီးနားတိုက်စစ်မှုမက်ဆီကတနင်္လာနေ့ဒီကနေ့မှာပဲဒါ PSG အသင်းနဲ့စစ်စစ်မှုပြုလုပ်တော့မှာဖြစ်တယ်ဆိုတော့ PSG အသင်းနဲ့စစ်စစ်မှုပြုလုပ်ပြီးတဲ့အခါမှာဘာဆိုနာဘက်ကအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ရပြီးတော့ Paris Saint-Germain ကိုသူကပြောင်းရွှေ့တော့မှာဖြစ်တယ်ဆိုတော့ PSG ဘက်ကမက်ဆီကိုခေါ်ယူနိုင်ကြောင်းကိုအနောက်ကျဆုံးအင်္ဂါနေ့မှာဆုံးဖြတ်မှာဒီကြီးညာမှာဖြစ်ပေမဲ့ Eiffel Tower မှာတော့ဒါအင်္ဂါနေ့မှာဒီထုတ်ပြန်ကြီးညာသွားဖို့ရှိတယ်ဆိုတော့ဘာဆိုနာအသင်းရဲ့ Superstar က Paris Saint-Germain ရဲ့အဓိကကစားမအဖြစ်ပြောင်းရွှေ့ဖို့သဘောတူညီမှုရရှိသွားခဲ့ပြီဖြစ်ပါတယ်တနင်္ဂနွေနေ့ကမက်ဆီကိုတိုင်ကဒီဘာဆိုနာရဲ့ Catalan Club အသင်းမှာဘယ်လိုပြောမလဲနောက်ဆုံး press conference လုပ်ခဲ့ပြီးတော့မှဒါသူအသေးနဲ့လမ်းခွဲကြောင်းကိုအတည်ပြုခဲ့ပြီး Paris Saint-Germain ကိုပြောင်းရွှေ့ဖို့သဘောတူခဲ့တာလည်းဖြစ်တယ်။ဘာဆိုနာဘက်ကလက်ရှိမှာဒီ PSG အသင်းကအခုလိုမျိုးကစားမတွေအားလုံးကိုခေါ်ယူနေတဲ့အပေါ်ကိုဒါဒီဘယ်လိုပြောမလဲဥရောပဘောလုံးဖွဲ့ချုပ် UEFA ကိုသူကတိုင်တားထားတယ်အဓိကကဘာလဲဆိုတော့ PSG ဘက်ကသူတို့လိုလာလီဂါကလာစာကန်သက်ချက်တွေအများကြီးရှိပေမဲ့ပြင်သစ်မှာမရှိဘူး PSG ကရော FFP လို့ခေါ်တဲ့ဘာနိုင်ဆိုင်ရာစီမင်းစီကန့်တွေကိုဖောက်နေတယ်ဆိုတာကိုမင်းတို့ဘက်ကစုံစမ်းမှုပြုလုပ်မှုမရှိဘူးလား PSG ကရောဘာကြောင့်အလောက်ထိသူတို့ဘက်ကခေါ်ယူနိုင်တဲ့ဆိုတဲ့အကြောင်းလေးတွေကိုသူတို့ဘက်က complaint တက်ပြီးတော့ဒါဥရောပဘောလုံးပွဲချုပ် UEFA ကိုတိုင်ကြားထားတယ်ဒါကြောင့်ဒါ PSG အနေနဲ့ဒီနေမာကီလင်အဘပေအပြင်နောက်ထပ်အခြားကစားမတွေမက်ဆီယောနောက်တခြားကစားမတွေကိုပါခေါ်ယူနိုင်တဲ့အပေါ်ကိုသူတို့ဘက်ကအဓိကဝေဖန်ပစ်တင်ပြီးတော့တိုင်တားထားတာလည်းဖြစ်တယ်။တစ်ဖက်မှာတော့ဘာဆိုနာကခေါ်ထားတဲ့တိုက်စစ်မှုစာချုပ်အကွဲတို့ကရာသီမစခင်မှာပဲဒဏ်ရာပြဿနာနဲ့ရင်ဆိုင်ခဲ့ရတယ်။အကွဲတို့ကသူပုံမှန်ဖြစ်နေကြဖြစ်တဲ့ဒဏ်ရာဟောင်းဖြစ်တဲ့ဒုဒဏ်ရာပြန်လဲရရှိခဲ့လို့10ဘက်ထိအနာယူရတော့မှာဖြစ်တယ်။ဘာဆိုနာအတွက်ပို့ပြီးတော့ဘလို့ဖြစ်သွားတာကမက်ဆီအထွက်အပြီးမှာအကွဲတို့ကိုအဓိကတိုက်စစ်မှုဖြစ်အသုံးပြုဖို့ယာထားပြီးတော့မှဒါစာချုပ်အကွဲတို့က10ဘက်ထိအနာယူမှာဖြစ်လို့ကက်တလန်ကလပ်အသင်းကသူ့ကိုဒါလုံးဝကိုဆုံးရှုံးတော့မှာဖြစ်ပါတယ်ဒါဘာဆိုနာဘက်ကလက်ရှိနေထားရဒါလီယိုမက်ဆီရဲ့အစားထိုးဖြစ်စာချုပ်အကွဲတို့နဲ့မန်ဖီဒီပိုင်းကိုအစားထိုးခေါ်ယူထားပေမဲ့သူ့ရဲ့ကြောနံပါတ်ကိုတော့အခုချိန်ထိဒါထုတ်ပြန်ကြေညာထားခြင်းမရှိဘူးဒါဆိုတော့ဒါနံပါတ်10ကိုသူတို့ဘက်ကအလွတ်ပေးထားစေဖြစ်တယ်ဒီချိန်ထဲမှာပဲ Tottenham Hotspur ကတင်ကလေဒါဘယ်လိုပြောမလဲကလပ်အသင်းကဒါဘယ်လိုပြောမလဲသူတို့အသင်းရဲ့အဓိကတိုက်စစ်မှု Hurricane ကိုဆက်နေဖို့ကြိုးစားလေရှိတယ်နီးပြအသစ်ဖြစ်တဲ့ Nuno Espirito Santo ကဒါ Mind Game City မှာ Tottenham က Chelsea Arsenal Spurs တို့3သင်းပတ်လည်မှာ4မှတ်ရခဲ့ပြီးတော့အားရကျေနပ်မှုရှိပေမဲ့လေ Hurricane ကိုအသင်းမှာဆက်ရှိဖို့ကြိုးပမ်းလျက်ရှိတယ်တင်းလာနေ့မှာပဲနီးပြဖြစ်သူအသင်းတာဝန်ရှိသူတွေနဲ့ Hurricane ကြားတွေ့ဆုံဆွေးနွေးပြီးတော့ Spurs ဘက်ကသူ့ကိုအသင်းမှာဆက်ထိန်းထားနိုင်ဖို့နီးမျိုးစုံနဲ့လှုပ်ဆောင်သွားမယ်လို့ဆိုထားတယ်။စပါနေနဲ့လက်ရှိမှာခရစ်စတန်ရိုမဲရိုကိုခေါ်ထားပြီးတစ်ဖက်မှာလေဒါကွင်းလင်ကစားမဖြစ်တဲ့ Harry Winks ရဲ့ဒါမူဆိုစစ်စကိုရောင်းထုတ်မယ်အဓိကလူငယ်ကစားမလေး Oliver Skip ကခြေစွမ်းပြနေတဲ့အတွက် Nuno Espirito Santo ရဲ့အသင်းမှာလာမယ့်ရာသီတွင်ပါဝင်ခွင့်ရပြီးတော့အဓိကကစားမဖြစ်လာနိုင်တဲ့အတွက်ကြောင့်မလိုအပ်တဲ့ကွင်းလင်ကစားမတွေကိုရောင်းထုတ်ဖို့ပြင်ဆင်နေတယ်တစ်ဖက်မှာလေဒါအန်ဒွန်ဘီလီရဲ့အခြေအနေကိုစောင့်ကြည့်လျက်ရှိတယ်လို့ဆိုထားပါတယ်ဒါ Tottenham ဘက်ကအခုလောလောဆယ် Hurricane ရဲ့အပြောင်းရွှေ့ပေါ်တစ်ဖက်မှာ Manchester City အသင်းကလေသူတို့ရဲ့တောင်မကစားမ Raheem Sterling ကိုတက်တန်းတိုးဖို့လုပ်နေတယ် Sterling ကစာချုပ်တက်တန်းသိမ့်မကျန်တဲ့အချိန်မှာအသင်းနဲ့လမ်းခွဲမယ်လို့သတင်းတွေထွက်ခဲ့တယ်ဒါပေမဲ့လေ Man City ရဲ့ကစားမကိုကလပ်တင်းကစာချုပ်ကာလာရှိချာစာချုပ်တက်တန်းတိုးဖို့ပြင်ဆင်နေသလို Sterling ကိုယ်တိုင်ကလည်း City မှာပျော်ရွှင်နေအဓိက Bernardo Silva ထွက်ခွာသွားခဲ့ရင်သူ့နေရာမှာဒါနောက်ထပ်ကစားမတစ်ယောက်အစားထိုးအောင်မှာထက် Jack Grealish နဲ့ Sterling, Phil Foden တို့နဲ့ Real Madrid အပါအဝင်ဒီကစားမတွေနဲ့အသင်းကိုဆက်တီဆောက်ချင်လို့ Raheem Sterling ကို Man City ကတက်တန်းတိုးဖို့ပြင်ဆင်နေတာလည်းဖြစ်ပါတယ်။ Leicester City ကိုရှုံးခဲ့တဲ့ပွဲအပြီးမှာ Manchester City အနေနဲ့အထောင်တိုက်စီမှုတစ်ယောက်လိုအပ်တဲ့အကြောင်းကိုဒါမီဒီယာတွေမှာဖော်ပြလာတယ်ဆိုတော့ City ဘက်ကအခုလောလောဆယ်အထောင်တိုက်စီမှုရဖို့စိတ်ဝင်စားတာက Hurricane တစ်ယောက်ပဲရှိတယ်။ Tottenham ဥက္ကဋ္ဌ Daniel Levy ကိုယ်တိုင်ကဒါ City ကသူတို့ကစားမကိုလိုချင်ရင်ပေါင်တန်း140ထိပေးရမယ်ဆိုတဲ့သတင်းတွေဖော်ပြထားတယ် Daily Star နဲ့ Daily Express မှာဖော်ပြချက်ရ City အနေနဲ့အဲ့ကစားမကိုရနိုင်ဖို့အတွက်ဒါ
Tottenham Town ဆိုတဲ့ပေါင်တန်း120အပြင်အပိုစုချင်းငွေတန်း20တကယ်လို့များအဲ့လိုမျိုးကမ်းလှမ်းမှုမရှိတော့စပါဘက်ကရောင်းထုတ်ဖို့မရှိဘူးလို့ဆိုထားတယ် Manchester City အနေနဲ့ Hurricane ရဲ့အရန်အဖြစ် Hurricane ကိုသာမရခဲ့ရင်အခြားတိုက်စစ်မှုတယောက်ကိုလည်း plan B ဖြစ်စတင်ရှာဖွေလဲရှိတယ် Manchester United ကလည်းလက်ရှိမှာသူတို့ရဲ့တိုက်စစ်မှု Anthony Martial ကိုရောင်းဖို့လုပ်နေတယ်Martial ဟာလက်ရှိ United ရဲ့အရေးပါတဲ့ကစားမတစ်ယောက်ဖြစ်ခဲ့ပေမဲ့လည်းပြီးခဲ့ရာသီမှာဒဏ်ရာပြဿနာတွေကြောင့်တောက်လျှောက်ရုန်းကန်ရတယ်ဆိုတော့ United က Anthony Martial ကိုရောင်းချဖို့ပြင်ဆင်နေပြီးတော့အဲ့ဒီနေရာမှာဒါအစားထိုးဖို့ကိုတော့မသိကြဘူး Anthony Martial ကို United ကပေါင်တန်း90လောက်ဈေးသတ်မှတ်ထားပြီးတော့အခုလောလောဆယ်သူ့ကိုခေါ်ချင်တဲ့ club က Inter Milan အသင်းဖြစ်တယ်Chelsea ကို Lukaku ကိုရောင်းထားတော့ Anthony Martial ကို United ကရောင်းချင်တယ်28နှစ်ရွယ်ရှိတဲ့ Lukaku ရဲ့ replacement ဖြစ်ဒါ Inter ကစိတ်ဝင်စားတဲ့အချိန် United အသင်းကရောင်းထုတ်ဖို့ပြင်ဆင်နေတယ် Manchester United ကလက်ရှိအခြေအနေအရဘယ်လိုပြောမလဲအပြောင်းရွှေ့ဈေးကွက်မပိတ်ခင်မှာဒါအသင်းအနေနဲ့အပြောင်းလဲအချို့ဖြစ်လာနိုင်သေးတယ်လို့ဆိုရှာကဆိုထားပါတယ်စပိန်နာမည်ကြီးသတင်းစာတစ်စောင်ဖြစ်တဲ့ Toto Charles ဆိုတဲ့ report တစ်ခုရဲ့အဆိုအရ United ဟာ Barcelona ကဒါအလိုမရှိဖြစ်နေတဲ့ Antoine Griezmann ကိုခေါ်ပွဲရှိတယ်လို့သတင်းတွေမှာဖော်ပြနေတယ်ဒါပေမဲ့ခက်တာက Griezmann က Barcelona အသင်းကထွက်ခွာခြင်းပင်မဲ့လေမထင်မပဲနဲ့အကွဲရိုးဒဏ်ရာက10ပတ်ထိနားသွားတော့ United ရဲ့အဲ့သတင်းကတော့နည်းနည်းတော့ဝီးဖြစ်လာတယ်ဒါပေမဲ့ Manchester United က Anthony Martial သာထွက်သွားရင်ဒီ Antoine Griezmann ကသူတို့ရဲ့အဓိကကစားမဖြစ်လာနိုင်ပွဲရှိလို့ခေါ်ယူဖို့ကိုလည်းကြိုးပမ်းနေတယ်လို့ဆိုထားပါတယ်ဆိုရှာအတွက်တော့လက်ရှိမှာယာတီသွေးတွက်ပရီးမီးယားလိကိုဒါသူတို့ဘက်ကပြိုင်ပွဲအတွက်အသင့်ဖြစ်နေပြီလို့ဆိုတဲ့အသင်းရောက်လာတဲ့ Rafael Varane ရော Jadon Sancho ရဲ့ကစားမတွေရဲ့ performance နဲ့လေ့ကျင့်ခွင့်ကအခြေအနေတွေဒီအားတွေအားလုံးပေါ့ဒါသူတို့အသင်းရဲ့အခြေအနေခြေစွမ်းကိုအားရကျဉ်တ်တဲ့သူအမြဲပြောခဲ့တယ်လို့ပေါ့ဒီနေ့ရာသီတွင်းမှာဒါလက်ရှိဈေးကွက်တွင်းမှာအကောင်းဆုံးခေါ်ယူထားပြီးတဲ့အပြင်အပိုကစားသမားထက်ရခဲ့ရင်ဖြင့်သူတို့အသင်းဘက်ကဒါ bonus အနေနဲ့ကျင်းနေရမယ်လို့ဆိုထားပြီးတော့အပြောင်းရွှေ့ဈေးကွက်တွေကိုတော့သူတို့အနေနဲ့ဝင်ဖို့ရှိတယ်ဘလို့ပုံစံနဲ့ဝင်မလဲတကယ်လို့များဒါဘေးပိုင်းတွေကိုအားဖြည့်ရမလဲဆိုတာကိုတော့ဆိုရှာကသူ့အသင်းပေါ်ကိုကောင်းကောင်းသုံးသပ်လျက်ရှိပါတယ်အာဆနယ်အသင်းကလည်းအတလက်ကိုမက်ဒရစ်ရဲ့နောက်ခံလူ Kieran Trippier ကိုခေါ်နိုင်ဖို့ကြိုးပမ်းနေတဲ့ Trippier ကို United ကတော်တော်လေးကိုအချိန်တော်ကြာစိတ်ဝင်သားခဲ့တယ်ဒါပေမဲ့ပြဿနာက Manchester United က Trippier ကိုပေါင်15တန်းထက်ပိုမပေးချင်ဘူးဒါတီကိုကတော့သူတို့ကစားမကိုတန်း30နဲ့40ကျာသတ်မှတ်ထားတဲ့ချိန်အာဆနယ်အသင်းကဒါ Hector Bellerin ထွက်ခွာသွားရင်သူ့နေရာမှာအစားထိုးဖို့ Tottenham နောက်ခံလူဟောင်းကိုအရခေါ်ယူနေတဲ့အသက်30ရွယ်ရှိတဲ့ Kieran Trippier အတွက်အာဆနယ်က25တန်းလောက်3ပွဲရှိတယ်လို့ဆိုထားတယ်အာဆနယ်ရဲ့လူငယ်ကစားမ Joe Willock ကတော့ Newcastle ကိုပြောင်းရွှေ့ဖို့တရားဝင်သဘောတူညီမှုရသွားပါပြီပြောင်းရွှေ့ခြင်းက25တန်းဖြစ်ပါတယ် Newcastle ကပြီးခဲ့တဲ့ရာသီဝက်ထဲကခြေစွမ်းပြတဲ့ Willock ကိုအပိသက်ခေါ်နိုင်ဖို့မြောက်လန်ဒန်ကလပ်နဲ့ဆွေးနွေးခဲ့ပြီးမှနောက်ဆုံးမှာတော့ Willock က Arsenal ကိုစွန့်ခွာပြီးတော့ Newcastle ကိုပြောင်းဖို့လုပ်ခဲ့တာပါ Arsenal အသင်းကဟိုတနေ့ကကစားခဲ့တဲ့ပွဲမှာဒါ Man City ပွဲစဉ်2ပွဲဖြစ်ဒါ Tottenham ရော Chelsea ကိုရှုံးခဲ့တဲ့ပွဲမှာသူ့အသင်းရဲ့အဓိကပြဿနာကိုသူတို့ဘက်ကဆုံးဖြတ်နေစေရှိတယ်လက်ရှိမှာတိုက်စစ်ပိုင်းအတွက် Aubameyang နဲ့ Lacazette တို့နှစ်ယောက်မှာ Lacazette ကိုရောင်းချင်တယ်အဓိက Lacazette ကိုရောင်းချင်တဲ့အချက်ကစာချုပ်တက်တန်းတစ်နှစ်ပဲကျန်တော့လို့ဒါပေမဲ့ Arsenal ဘက်ကLacazette ပေါ်ကမ်းလှမ်းထားတဲ့ကမ်းလှမ်းမှုမရှိရင်ဒီကစားမတွေကိုအသင်းမှာဆက်ထိန်ထားရပွဲရှိတယ်လို့ဆိုထားတဲ့အချိန်တစ်ဖက်မှာလည်း Fiorentina ရဲ့တိုက်စစ်မှုဒီ Vlahovic ဆိုတဲ့ကစားမကိုတာဂက်ထားလာတယ်ဒီကစားမကိုဒါ Tottenham Hotspur အပါအဝင် Arsenal နဲ့တခြားထိပ်တန်းကလပ်တွေတော်တော်များများကခေါ်ချင်နေတယ်ဒါပေမဲ့ Arsenal ကFiorentina ရဲ့ Savia အသက်22နှစ်အရွယ်တိုက်စစ်မှုအတွက်ဒါခေါ်ယူနိုင်ဖို့လိုနေသလိုဒီကစားမရဲ့ Serie A ခြေစွမ်းကိုသဘောကျတယ်ဆိုတော့ Lacazette ရဲ့နေရာမှာရေရှည်အစားထိုးဖို့လုပ်နေတာပါဒါ Inter Milan အသင်းကလည်းသူတို့ရဲ့အဓိကတိုက်စစ်မှု Romelu Lukaku ကိုရောင်းချဖို့သဘောတူခဲ့ပြီးတော့ Chelsea ကိုသူကပြောင်းပြီးဆိုတော့ Lukaku ထွက်တဲ့အခါ Inter ဘက်ကခုနပြောလို့ပေါ့ Anthony Martial ကိုလိုက်တယ် Anthony Martial အပြင်Lautaro Martinez ကလည်း Tottenham Hotspur ကိုပြောင်းမယ်ဆိုတဲ့သတင်းတွေကြောင့်ဒါ Edin Dzeko ကိုပါသူတို့ဘက်ကထပ်ခေါ်ထားတယ်ဆိုတော့ Dzeko နဲ့ Inter Milan အသင်းကသဘောတူညီမှုက2နှစ်စာချုပ်ချုပ်ဆိုပြီးတော့ Lukaku နေရာမှာအစားထိုးပေမဲ့တစ်ဖက်မှာလည်း Atlanta ရဲ့တိုက်စစ်မှုDuban Zapata ကိုလည်း Atlanta သင်းရှိကနေခေါ်ဖို့လုပ်နေတော့ Duban Zapata ကဒါနဲ့ Anthony Martial ကတော့သူတို့နှစ်ယောက်ထဲကတယောက်ကိုခေါ်ဖို့ပြက်ပြက်ထားပြီးတော့တစ်ဖက်က Edin Dzeko ကိုခေါ်ယူထားပြီးဖြစ်ပါတယ်။ Bayern Munich အသင်းရဲ့ဒီအားကစားဒရိုက်တာ Salihamidzic ကတော့ Harlan Allenberg ကိုသူတို့အနေနဲ့ခေါ်ယူသွားဖို့ဒါစိတ်ဝင်စားနေတယ်လို့ဆိုထားတယ်22နှစ်အရွယ်ရှိတဲ့နော်ဝေးလူငယ်တိုက်စစ်မှုကဘိုင်ယန်ကစိတ်ဝင်စားနေတယ်အထူးသဖြင့်
Robert Lewandowski ရဲ့ရေရှည်အစားထိုးသူဖြစ်ဘိုင်ဘက်ကလူချင်းများကြောင့်ဒီကစားမလေးကိုစိတ်ဝင်စားတယ်လို့ဆိုထားပြီးတော့လက်ရှိအနေထားအရဟာလန်ရဲ့အခြေအနေကိုစောင့်ကြည့်နေတဲ့ဟာလန်ကတော့နွေရာသီမှာထွက်ခွာရင်ပြောင်းရွှေ့ခြင်း185သန်းလောက်ပေးရမှာဖြစ်ပေမဲ့လာမယ့်ရာသီမှာတော့သူ့ရဲ့ရော်ချီစာချုပ်ကတန်း85တန်းပဲရှိတယ်။ Chelsea ကလည်း Lukaku ကိုခေါ်ပြီးသွားတဲ့အချိန် Lukaku ကဒီကနေ့မှာပဲ Chelsea နဲ့ဆေးစစ်မှုတွေပြုလုပ်မယ်။အပြီးသက်ပြောင်းရွှေ့ပြီးတာနဲ့9နှစ်စာချုပ်ချုပ်ဆိုမယ်။တကြော့ပြန်လာတဲ့ Lukaku အတွက်ဒါဒီချိန်ဟာသူ့အတွက်အောင်မြင်မှုရရှိဖို့အတွက် Chelsea ပြည်သက်တွေကမျှော်လင့်ထားတယ်။တစ်ဖက်မှာလည်း Chelsea က Sevilla ရဲ့ Conte ကိုဆက်သွယ်မှုမပြတ်ရှိနေတယ်။ဒီနေရာမှာ Sevilla ကစားမအပြင် Inter Milan ကနောက်ခံလူ De Vrij ကိုလည်းရောက်မယ်ဆိုတဲ့သတင်းတွေကြောင့်ဒါ Inter Milan နောက်ခံလူကိုပါလိုချင်တယ်။အဓိက Inter Milan အသင်းကတသင်းလုံးအခြေအနေရဒါဗန်ဒိုင်းဆိုင်ရာအခက်အခဲကြောင့်ရောင်းဖို့ပြင်ဆင်တဲ့အချိန်မှာ Inter Milan အသင်းအနေနဲ့အဲ့ကစားမကိုရောင်းထုတ်ဖို့ရှိတဲ့အတွက်ဒါ Chelsea ဘက်ကလိုချင်တာလည်းဖြစ်တယ်။ဒါ Liverpool အသင်းကလည်းအခုလောလောဆယ်မှာ Trent Alexander-Arnold ပြန်ကောင်းလာတဲ့အချိန် Andy Robertson ရဲ့အခြေအနေကိုစောင့်ကြည့်နေတယ်။ဘယ်လောက်အတိုင်းထားတည်နာရမလဲ။ Andy Robertson ရဲ့အခြေအနေဘယ်လောက်ထိရှိမလဲစိုးရင်လည်းရှိတယ်။ Liverpool အနေနဲ့ဘီဘာအိုနဲ့ကစားခဲ့တဲ့ခြေစမ်းပွဲမှာရခဲ့တဲ့ဒဏ်ရာကြောင့်သူ့ကိုဆုံးရှုံးရမှာဖြစ်သလိုတစ်ဖက်မှာလည်းအရင်ဒဏ်ရာရထားပြီးတဲ့ကာလာရှိတာနားထားတဲ့ဂျိုကိုမတ်ရဲ့ဒါ Virgil van Dijk နဲ့ Andy Trent Alexander-Arnold တို့၃ယောက်ရဲ့အခြေအနေကိုလည်း100%ကြန့်ခိုင်မှုပြေဝဖို့ထိစောင့်နေသလိုရာသီအဖွင့်ပွဲပါဝင်ဖို့သူတို့ဘက်ကမျှော်လင့်လျက်ရှိတယ်လို့ဆိုပါတယ်။ PSG အသင်းရဲ့တိုက်စစ်မှု Icardi ကိုတော့ Roma အသင်းကခေါ်ယူဖို့လုပ်နေပါတယ်။ Roma အသင်းက Edin Dzeko ထွက်ခွာသွားခဲ့ပြီးတော့ Inter ကိုပြောင်းဖို့နီးစပ်နေတဲ့အချိန်ဒါ Roma အနေနဲ့ဒီ Icardi ကိုခေါ်ချင်တယ်။ Icardi က Messi လည်းရောက်လာမယ့်အချိန်မှာ Kylian Mbappe, Messi, Neymar တို့ကိုကြော်ပြီးတော့နေရာမရနိုင်လို့တစ်ဖက်မှာလည်း Angel Di Maria လည်းရှိတော့ဒါ Roma အသင်းကခေါ်ဖို့လုပ်နေတယ်။ PSG အနေနဲ့ဒါဒီ Kylian Mbappe ကိုဒါဘယ်လိုပြောမလဲအပိသက်တက်တန်းတိုးနိုင်ဖို့မျှော်လင့်နေစေဖြစ်တယ်။ဘာကြောင့်လဲဆိုတော့ Messi ကိုရပြီးတာနဲ့ Kylian Mbappe ဟာတေချာပေါက်အသင်းမှာဆက်ရှိနိုင်ဖို့ကိုကြိုးပမ်းလျက်ရှိတယ်။တက်ရှိချင်နေရ Kylian Mbappe ကိုယ်တိုင်ကဒါ Real Madrid ကိုပြောင်းရွှေ့ခြင်းပေမဲ့ PSG အသင်းကတက်တန်းတိုးနိုင်ဖို့ကိုကြိုးပမ်းနေစေဖြစ်ပါတယ်။ Manchester City ဘက်ကလည်းအပြောင်းရွှေ့တဲ့မှာခက်ငင်ငင်လုပ်နေပေမဲ့ဒါတစ်ဖက်က Tottenham Hotspur, Chelsea, Manchester United အပါအဝင်ဒါ Premier League က Liverpool အသင်းအားလုံးကလည်းဈေးကွက်တွေမှာအတိုင်းအတာတစ်ခုထိကြိုးပမ်းနေတယ်။ Juventus အနေနဲ့ဟိုတနေ့ကကစားခဲ့တဲ့ Barcelona နဲ့ခြေစမ်းပွဲမှာဂိုးပြတ်ရှုံးခဲ့ပေမဲ့လည်းသူတို့အသင်းအနေနဲ့ရာသီတွက်ပြင်ဆင်မှုအားကောင်းမှုလိုအပ်နေသေးတယ်။ဒါပေမဲ့ကစားမအသစ်ဝယ်ယူဖို့တော့မသေးကြဘူးလို့ဆိုထားပါတယ်။ဒါလက်ရှိအနေထားရစိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေပါ Leeds United ကတော့ဟိုတနေ့က Olympic မှာ Brazil အတွက်ဂိုးသွင်းခဲ့တဲ့ဒါCunha ဆိုတဲ့ကစားမကိုဆက်သွယ်လျက်ရှိပြီးတော့ Tokyo Olympic အသင်းရဲ့ Brazil ကစားမကိုအရခေါ်ယူဖို့နဲ့ဒါလက်ရှိမှာ Hertha Berlin ကွင်းတဲ့ကစားမဟာ Leeds ကိုရောက်ဖို့ရှိနေပါတယ်။ဒါတွေကစိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေပဲဖြစ်ပါတယ်။ခုလိုမျိုးကြည့်ရှုကြတဲ့ဘောလုံးချစ်ပေးတဲ့အားလုံးကိုအထူးပဲကျေးဇူးတင်ကြောင်းပြောရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေ။အားလုံးကိုကျေးဇူးတင်ပါတယ်။ရေတော်ဘုံအောင်ရမည်။